တင်ကိုပဲရောက်နေပြောက်လိုက်ရောက်ဆိုမင်းဆရာကိုနန္ဒကိစ္စလေတနေ့ကုန်တယုံဝင်တယုံထွက်နေလူအသေးချင်းစုံနန်းနေရတယ်ကိုနန္ဒကိစ္စအလုပ်လားလုပ်ကိစ္စမဟုတ်ပါဘူးသူနိုင်ငံသားသွားမှုကိစ္စအဲ့ဒါ passport ကိစ္စလေယာဉ်ကိစ္စငါပဲကုန်တိုင်းလုပ်နေရသူကနိုင်ငံသွားမှာလားဟမ်မင်းအဲ့ဒါမသိဘူးလားမင်းနဲ့ကိုနန္ဒနဲ့ကဒီလောက်ညီကိုလိုရင်းနေချစ်ခင်နေပြီးတော့ဒီကိစ္စတော့မင်းမသိဘူးသူကနိုင်ငံသားမှာအပြီးသွားနေမှာတဲ့ဗျာအပြီးတော့မှာအေးနိုင်ငံသားမှာရုံးခွဲဖွင့်ပါတယ်ကွာသူကအဲ့ဒီမှာသွားထိုင်မှာဒီမှာတော့ဝဝေတော့ထိုင်ခိုင်းမယ်လို့ပြောတယ်ဒီမိမမောက်မာပုံနဲ့ရတော့ကွာအလုပ်လုပ်ရတာအဆင်ပြေမှမထင်ပါဘူးဘယ်လိုဖြစ်တာလဲဗျာဒီမှာလုပ်ငန်းအောင်မြင်နေအောင်သူကဘာလို့ဝင်တော့မှာလဲအဲ့တော့ငါလည်းမသိဘူးကွာဘူးတော်မင်းဆရာကိုကြည့်ရတယ်စိတ်နဲ့လူနဲ့မကတ်တယ်လို့အမြင်နဲ့တွေ့ဝင်ငင်းမောတာအကိုနဲ့စကားနားလည်မှုတွေလွဲနေကြပြီတယောက်အချင်းနဲ့တယောက်မသိပဲဝေးကြတော့မယ်နဲ့တူတယ်မင်းကလည်းဒီလိုအချင်းမျိုးတွေကညောင်းတာပဲကျေးဇူးတင်ပါတယ်လာဝင်အဲ့ဒါတိုင်းစီစီလေးတော့ဘယ်မှမမေ့ငါဒီကိုလာလေမင်းပြောစရာရှိလို့လာခဲ့တာပြောစရာဘာများလေးလောက်ငါအခုပြောမယ့်စကားကိုနင်တေးချာနားထောင်ပြီးတော့ရေးရင်းနဲ့စဉ်းစားစေချင်တယ်နင်နဲ့ကိုနန္ဒနဲ့ကတကယ်ကိုလိုက်ဖက်တဲ့ဇုံလွဲပါနင်ကကိုနန္ဒနဲ့ပဲသဘောတူတယ်တော့ဘာလို့လာဝင်လဲငါအဲ့ဒါလည်းမပြောပါနဲ့တော့စပြောပြစီအောင်စကားရဲ့အခုကိုနန္ဒကနိုင်ငံခြားကိုပြီးတော့ဖို့လုပ်နေတယ်သူနိုင်ငံခြားသွားခြင်းမသွားခြင်းဆိုတဲ့ဆုံးဖြတ်ချက်ကနင့်ကိုမူတည်ပါလားနင်သိဟန်ဆောင်လို့ရဲ့အချင်းနဲ့ဝေးဝေးသွားလိမ့်မယ်စကားချေးဆိုတာဟန်ဆောင်ထမ်းချုပ်တာများစိတ်ပင်ပန်းပါလားနင်ကိုနန္ဒစီသွားလိုက်ပါနင်တိုင်းကသူနိုင်ငံခြားသွားမှာမဟုတ်ပါဘူးဒီလားရဲ့ချစ်ဆိုတာချစ်တဲ့လိုက်ကိုချစ်တဲ့သူကိုပိုင်ဆိုင်ခြင်းကြတာချစ်သူတိုင်းရဲ့ဆန္ဒပါပဲဒါပေမဲ့ချစ်သူကိုလည်းစိတ်ချမ်းသာစေခြင်းနဲ့နင်စိတ်ချမ်းသာပါစေဟုတ်တယ်ကိုဒီမှာမနေချင်တော့အဲ့ဘာဖြစ်လို့လဲစကားကြောင့်လားဟုတ်တယ်ကိုရင်ထဲမှာခံစားနေရတာလေကိုစက်ပြီးမခံစားချင်တော့အခုဆိုပူလောင်ဆိုးသွားပြီလေစကားဦးကိုမောင်ဒေါ်တီတီတို့ရဲ့တူဦးကြီးတော့တနည်းဖြစ်သွားပြီကိုကလည်းစကားကိုကြီးရွှေရဲ့တမီးအဖြစ်နဲ့ပဲဖြူဖြူစင်စင်မျက်မျက်နှာနှာချစ်ချင်တာကိုနန္ဒအခုချိန်ဒီလဲစကားတော်ရွှေ့တမီးပါစ
စကားအဖေမေကြီးနဲ့ပြန်ပြီးစုံစည်းရတယ်ဆိုပေမဲ့ဒီအသက်အရွယ်ကြီးဖြူဆူဆောင်ရှောက်ခဲ့တာမမေတို့ရှိပါမတီလာရှင်ဝတ်သွားတယ်ဆိုပေမဲ့စကားမမေကိုအဖြစ်ခါမဖြစ်နိုင်ပါဘူးပြီးတော့ကိုနန္ဒနဲ့လက်ထပ်ရင်လည်းဖိတ်စာထဲမှာဒေါ်ရွှေသမီးလို့ပဲရေးမှာပါစကားဘလို့ကိုနန္ဒလက်ထပ်မယ်ဟုတ်လားစကားဝမ်းလာလိုက်တာစကားရဲ့ကိုဝမ်းလာလိုက်တာကိုဟာလေလေစကားကိုကြီးချွေတဲ့သမီးဖြစ်နေပဲကိုချစ်ခဲ့တာပါဝမ်းလာလိုက်တာစကားရဲ့ကောင်းတယ်ဒီလက်ဆက်ရန်ကောင်းတာပဲအချမ်းလိုက်တယ်လေနော်ရှင်းပြပါလားစကားကသူကြီးကပြောနေတယ်ရှင်းပြလာတယ်သမီးတင်လာလားဟိုပါလေးလို့နေပဲအပိုင်ရဲလေဟောရှက်မနေပါလည်းကဲလာတာလေးလေးရိုက်မယ်နော်ရိုက်